YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိမ့်ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာThank you.
ဖေဒီတစ်ခါရံမှာပါဘာလို့ကြာမလဲ။ကျေချုပ်စီးပြီးဆိုတော့တပတ်တော့ကြာမှာပေါ့ဒါရယ်။ဒါဘာလို့ချက်လို့လဲ။ဘောင်းပါဘူး။ဒါကဆဲရမှာပြည့်ရနေပြီဆိုတော့အနေပဲပြောလို့ရှိရင်တတိယအောင်ဖြစ်မှာဆိုတော့။အာဒီတစ်ခါတော့မပြောင်းတော့ပါဘူးဒါရယ်။ဒါတစ်ပြေကပင်စင်မှာတစ်ခါလဲတင်ခဲ့မယ်။ဒီပြေကမတော်ခင်မင်းကိုပြောသွားသေးတယ်။ ดูตาด้วยอาซีเซนนี่อารมณ์หลุดท่าเลยป่ะดูเนี่ยตั้งใจจะเอาเงินยังคงมาส่งตัวนี่ไปแล้วแต่ก็ถูกเสร็จได้อ่ะเนี่ยตาด้วยจ้องซี้ดูซ้าซี้ดูอารมณ์ตาผิดไปอ่ะซีเซนหน้าพี่ไปสวยจ้องเปล่าล่ะบ้าตายก็ไปแล้วยังติดมาแล้วถ้าเราด่าพ่อตายเองอพ่อแม่นี่แหละตาออกจี้ไปแล้วตาผิดไปอ่ะเองเป็นมั้นน่ะนี่ลองเปี่ยวไปแล้ว ငါတို့ကလေးတွေတုံးလေးရောက်မယူခဲ့တာမှားလိမ့်ချင်းဆိုပြီးနောက်သားရမိတယ်တဲ့။ဒါနဲ့ចောင်းပြရနဲ့အလုပ်လုပ်တော့မှာပါ။ចောင်းစာကိုပဲဦးစားပေးရမယ်နော်။ဒါကခုစာမွေးနေနေပြီမလား။ဟုတ်ကဲ့။စာကိုပဲအာယုံဆိုင်ခုမင်းမြန်ထမင်းစားပြီးတော့စာသွားချက်တော့။ ตาลูกแม่งตีน่ะမြို့မှာနေတော့อ่ะไอ้ขอตันอ่ะตัดจ้าบุเลยဟုတ်တယ်ตาพี่เมย์แลจ้าไล่มั้ยเลยมั้ยตาตาไต่ใส่น่ะตาตาลูกกูเนี่ยญุเนี่ยแม่งตีน่ะญุเนี่ยไหนมาเอาย้ายไว้บาเลยมั้ยเนี่ยเอาบาเลยดีอัตตมะดีตันตาลงมามีดีตันมั้ยเอาบาเลยตาเองทีโลเฉิงจ้ามาเบยอ่ะนี่บดุโหลาขอเนี่ยแล้วไม่ติด ดีน้ำมาดิไอ้นำแม่မျိုးจ้าบุล่ะจ้าบุเออไต่เซนน่ะขึ้นมาป่ะกัวตาทมิ้นซ้าเจินเสร็จซะไม่ซ้าเจินเนาะสวยน้าซ้าตั้วเจ็ดตั้วเนาะตาเปลี่ยนมาเอ๋ดิ ตาเลยไม่ดีจังมะคะค่ะอารมณ์อเซ็จไปပါซิควยตาไม่ตาเลยปัญญาจะดีแล้วဖြစ်ပါซิเป็นเรื่องเนี่ยเปลี่ยนไปซิมะเมียล่ะตาหัวเราะลงสิไม่ซาโพไล่มั้ยล่ะตาบ่มาเสร็จหมดแล้วเนาะตาอ่ะตะเกรดหมดเลยเสร็จหมดอ๋อบ่เสร็จกูจะชื่อเลยตาเองพี่ๆเล่นเป็นซินอยู่ท่าพี่ๆเป็นกูเลอะลุเสียไม่ชื่อหรอก ဒီထိုင်မကောင်းပါဘူးစိုးရိမ်နေရလေးတယ်ဟုတ်ကဲ့ဘယ်ပါစီဘယ်ပါစီတော့ဖေးရတယ်တန်းခေးသွားတယ်နိမရှိချက်ပြောနေမှလည်းမသိဘူးဟုတ်ပြီဟိုဖေးလှုပ်ရှားမရှိလို့ဟိုဖိုးရှောက်လို့ဒီရှောက်လို့မလုပ်နဲ့တော့ဟိုစာအုပ်တွေပဲတအုပ်ပြီးတော့အေးစိတ်ပါအေးပါဒါမြေချက်ကြရာတို့တစ်ခုပြီးတစ်ခုစားပြီးတော့ဒါပြောသူစာအုပ်တွေပဲပြန်ပါတခုလို့ရှိရတော့အဓိကတော့တားရဲ့ကျမ်းမာယူတားခရူးစားရ
တို့ပြည့်စုံပြီးမယ်လို့တောင်းမှမရှိဘူး။တာကူးဆိုင်နော်။ဟုတ်ကဲ့မေ။စိတ်ဆပါ။တာကူးဆိုင်ပါမယ်။ကားထွက်မဲ့ချိန်လည်းနှီးနေပြီ။လာတော့မယ်နော်။အေးအေးလား။Thank you.
ငါတော့အိတ်တော့မကွာရောအိတ်ချင်းနေမင်းတို့မအိတ်သေးဘူးဘာမအိတ်သေးဘာလက်မကျွတ်ရရရှိတယ်ဘာလို့ဒီညမကြက်နိုင်တော့ကွာမနေ့ကမှအစိုးရထားချက်တော့ဟိုကအိတ်တော့နေကောင်းရလားမမေဖဖေရောနေပြန်ကောင်းသွားပြီလားဖဖေကိုခရီးဆက်လိုက်ပါဦးဒါအစားစားရရအဆင်ပြေပါလေမမေကိုသာပြောရအောင်ခုတလောမင်းညညတိတ်အိတ်တာမတွေ့ဘူးနော်ငါတရေနှုတ်လို့ကြည့်လိုက်တိုင်းစာကြည့်စပွဲမှာယူပဲလုံးအနေနဲ့ရအောင်နော်မင်းလို့ကောင်းပြောရလေမျက်စိမိတ်ပြေတာအောင်လာဟာမာစတာတက်ဖို့တည်ယူမထားလို့ဟုတ်ပါဘူးကွာငါညဘက်ဒီစာကြည့်တာအကျင့်ဖြစ်နေပြီကွာငါရီမန်းချက်ကမာစတာဆက်တက်ပြီးတော့ကျောင်းမှာပဲဆရာပြန်လို့မယ်လို့ရီမန်းထားတယ်ဒါမှစိတ်ကူတက်တက်ပါကွာမဖြစ်နိုင်သေးပါဘူးငါအဖေနဲ့မင်းလည်းအသက်ကြီးပြီကွာအခြေချောင်းဆိုလို့ရှိရင်တို့တော့မှမတူမှမရှိဘူးခုဆိုလို့ရှိရင်လည်းငါ့ဖေကသိပြီးတော့ကြားမရကောင်းတာပါ။ဟာယောငါကမှတတိယတယ်။မင်းထွက်သွားပြီးမှမင်းမေကြီးအစာရောက်လာ။အဲ့ငါပြေးဖို့မင်းကိုမေး။ဟာကြော်ပဲကွာငါလည်းငါမေကြီးအစာမျောနေတာကွာ။ဖေမင်းကအစာတန်းသွားတော့မှာလား။မင်းကလည်းအစာတန်းသွားမှာပေါ့။ငါဖေသွားမှာမဟုတ်လို့လေ။အတန်းချိန်မှမရှိတော့။ဟုတ်ပါကွာငါကငါနဲ့တူသွားမယ်လို့ပြောမလို့ခင်ထိုက်လို့ရှိမှာငါစာကူခိုင်းတာအဲစာကူတော့ယူလိုက်မယ်မဟုတ်ကျွေးပြီးတော့စာကူခိုင်းတာလို့အေးဟုတ်ပါပြီတော့အဲ့ဒါလို့ရှိရင်ငါစာဖတ်ပြီးတော့စောင့်နေနော်နားစောင့်နော်ဒါလေးဒါနေကောင်းလဲနော်မိမိလည်းနေကောင်းပါလေရေးရမယ်အချိန်လေးပြောရမယ့်စကားတွေအခုတည်းပို့ပြီးစောစောလှုပ်တင်ခဲ့ပြီမယ်အရာရာနှောက်ချသွားတဲ့အတွက်မမေကိုခုလို့ပြပါသားရဲ့သာဆောင်ဝဲဖြစ်နိုင်တယ်မလားသာလေးဆောင်ဝဲဖြစ်ပြီးမရင်ပါပဲသာဖြစ်ပြီးဆုံးသွားတယ်ဒီလဲကိုသွားရမယ်ဆိုတာသိရင်မင်းပြပြခွဲခွာတော့တော့အနာမမေမေတယောက်တည်းယူချိုးမရဖြစ်ရတာအမှန်ပဲသာ။သာဆောင်မွေးမှာအနောက်ရှင်ဖြစ်ပါစေ။မင်းမအတိမပေးခဲ့တာပါသအော်မမေးဆက်ပေးပြရတယ်။တော့မတော်ကုမ္ပဏီကိုအသိရောက်လာတဲ့စင်းတိုင်းမန်နေဂျာမုံဆုံးနဲ့ထိုက်တဲ့မတော်ကုမ္ပဏီကိုတလားစောပြီးရောက်တဲ့မန်ခင်လိုက်တဲ့ငယ်ချင်းပဲ။မန်ခင်လိုက်တဲ့ကထွေထူးပြောစရာမရှိပေမဲ့မုံဆုံးနဲ့ထိုက်တဲ့ကတော့မတော်ဝန်ထမ်းတွေအားလုံးကနေနေထွေထူးမိသားစုလိုကျေစွကြပါလို့။ဟုတ်ကဲ့။ကျေးဇူးတော်သားပါတယ်။ကျွန်တော်ဒီကုမ္ပဏီမှာအကောင်းဆုံးပြောင်းကျူးစားရလုပ်ကြမှာပါ။အကျွန်တော်မသိသေးတာလို့လည်းကျွန်တော်ညွှန်ပြပေးစားပါမမေမမေအတွက်သားပို့လိုက်တဲ့စိတ်နဲ့စားစရာလည်းရတယ်နော်အမှန်တော့
သားပြန်လာမှယူလာမလို့ပဲမေးရယ်ဒါမှသားရှောက်ထားတဲ့လောကပြုံးစားကြီးရလိုက်တော့မမေးစီပြန်လာဖို့နည်းနည်းခက်သွားတယ်သားဒီမှာအဆက်အစအဆင်ပြေပါတယ်မမေးအလို့ရတော့လဲခင်လန်နဲ့အတူတူဆိုတော့သားတို့နှစ်ယောက်ပေါ်မီတိုက်ခန်းလေးတစ်ခန်းငှားနေကြတယ်လာစားတော့အထက်လျက်ပေါ်မမေးသားအခုရတဲ့အလုပ်ကလည်းတော်တော်ကောင်းပါတယ်ပြီးတော့သားတို့ရဲ့ပန်းရှင်တတိ MD ကလည်းအမျိုးသမီးမမေးရအမျိုးသမီးအုပ်ချုပ်တဲ့အလုပ်မှာလိုရတာဆိုပေမဲ့ပုံပွင့်လေးလေးနည်းနည်းထွေးထွေးပါပဲဟာအေးဟင်တော်ပဲပါအဲ့ဒါဘိုက်စာလေးလောပြီတွေ့လားတကယ်ကြီးဘိုက်စာလာမေးလို့ရှင်မစားသေးမစားသေးတော့မှပဲစားမယ်ဟမ်အခုဝင်လာလဲမြင်လဲမြင်အောင်စားတော့မယ်အခုချက်ချင်းမစားတော့မှဖြစ်ဘူးဘင်းတော်မီငေါ့ညလာပိတဲ့ခါတော်တော်များပြီကြီးကြီးစားပြောไอ้มาไปเยอะเออๆๆไอ้มาๆๆไปไปซะตักกูตัดแทนนี้มาเนี่ยคล้ายเนี่ยป่ะโอเคมามาสว่าดูน่ะดูเว้ยป่ะตัวแลไอ้ตะคู่ตะบี้ตะคู่เว้ยโอเคฉันเอาติดตาว่ะฮะสว่าโดดจองบลูตีอ่ะนะแล้วซ้องซ้านหาล่ะไม่ออกป่าวครับคินไลเซ็นนี่ตีอ่ะล่ะว่ะฉันซ้องซ้านหาไม่ออกป่าวซ้องซ้านแล้วอย่าบาเลยซ้องอย่าบ้าผิดป่าวโอ้ขึ้นแล้วเหรอรู้จังนี่บายเปียวดีเลยบ้ามาเราไม่เปียวหรอกมาม่าตอเลยแท้ๆเปียวคอมพานีตะคู่ลงอู้ซีอู้ส่งได้เลยอะไรไม่เปียวหรอกอ๋อได้แล้วถูกป่ะแหละอะไรไม่เปียวหรอกมาม่าแลคอมพานีลงลงมาเป็นแม่นี่ซอล้าจิ๋นนี่ฉันมาอยากให้ก้าวนี่พี่เปียแลปีนังที่โหคณะๆเปียวเนี่ยโอเคသောပါဟုတ်ကဲ့လေမမပြောတာဟုတ်တယ်လို့ပြောတာပါအေးလေခုနမှာတစ်ခါလုံးလက်တွေ့ရမယ်သူဆိုတော့လေခက်တော့ခက်တာဟုတ်ဒါနဲ့သောမရရောတားလိမ်မာလေးနဲ့ခွဲနေရတယ်ဆိုတော့တားလိမ်မာလေးကိုစိတ်ချနေချတယောက်တည်းလွတ်ထားတာပဲလားအိမ်အောင်ပြုတ်လေးပါလေးကိုတိုက်တုံးလာတယ်အဲ့လိုမျိုးတော့မပြောပါဘူးဒါဆိုလို့ရှိရင်ဇွားအိမ်နာမပြုတ်ပဲနဲ့တတလုံးလူရိုးကြီးလောက်တော့မှာပေါ့နော်ဟယ်လိုဖျောက်ဆိုရင်တိုက်မင်းမမရဲ့ကျူရင်ကတော့ငါလူများသားမျိုးစော်ကားတော့မဟုတ်ဘူးကြည့်လိုက်အတိတ်တားကြီးဖျောက်ငါဘာလို့လဲမျိုးအတိတ်တားကြီးဖြစ်နေရလဲကွာအာမင်းမစဉ်းစားကြည့်ดิကွာနော်တွက်ပြီးသားစင်းကိုနှစ်ခါပြန်တွက်ခိုင်းတယ်ဘာပိတ်ချိန်ကြော်ဝါမှာငွေထုတ်ဖို့ဆိုရမင်းကိုခေါ်တယ်ပြီးတော့အိမ်မှာအလူရှိတယ်ဆိုပြီးတော့မင်းအတွက်စားစရာတွေခဏခဏယူလာပြီးတယ်လူကလည်းကွာလှုပ်ဖဲလှုပ်နိုင်လုံးနဲ့အဲ့လူမင်းကလည်းကွာဟုတ်ချင်လဲဟုတ်မှာပေါ့အလူလှုပ်တာဟုတ်မဟုတ်တော့မသိဘူးမင်းကိုဟုတ်နေတာတော့သိတာလေဟောဟေ့လှုပ်လိုက်ကွာမင်းကမင်းမဘာအနောက်ဖို့မှမရှိတာကွာပြီးတော့မမကြီးကလှသွားတယ်ပြီးတော့လည်းလှလားမလားငါမသိဘူးကွာစိတ်လည်းဝင်စားဘူးငါဘာကိုစိတ်ဝင်စားလဲဆိုတာမင်းသိပါပါလေဘယ်ဟာမှမသိတဲ့ကိုတီဟာဆိုအဲ့ခေါ်တဲ့ယူစိတ်ဝင်စားတော့ကွာမင်းကတတ်တတ်ကြောင်နေပြန်ပြီကွာပြီးတော့မင်းနာမည်ကိုတီဟာလည်းမဟုတ်အဲ့ဘာစိတ်ဝင်စားကြလို့လဲဖျောက်ဟာအဲ့တော့ခဏခဏကြားနေရတာကွာတော်စမစုံလေးတရားမင်းအရမောင်အိုင်းခန်းစားကြရောညီမလေးအဲ့တပြန်တော့တတ်တော့ပြန်ပြီးတတ်တော့တတ်တော့ဟုတ်ပြီအေးဟုတ်တတ်ซอยขนาดล่ะโหเลยมาอินเนี่ยรู้ชินเนี่ยอเปญมาโตแย่แม่โหดูเลยเนเนย้าหนิดูอ่ะแต่ขอตามมาเก็บมั้ยอ่ะอ๋อมาโหจนว่าสึกกันตั้วเสียชีวิตมาคนเดินได้ไม่เป็ดดีกว่าพอตูอ้ามาตูขอมาโอเคจนว่าอ้ามาเสียจ้าวจ้าวตอรอเออครับโซนนี้ไถ่เนี่ยดูฮะล่ะครับเนี่ยดิโลซอยโชว์อ่ะเลยไอ้ย้อมรู้ရှင်นี่ซ้อจ้องนี่เปาะๆเนาะ
ဝေးရစောအတိနေတာစောကုံဒီမှာလေးကိုဘလို့အားကိုးရတယ်ဆိုတဲ့အကြောင်းဘလို့မျက်နှာထွက်ရတယ်ဆိုတဲ့အကြောင်းပြောပြလာတော့ဖျက်ဖျက်တိနေတာဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ဦးလိုကဝမ်းသာမှာပါကွာသမီးတယောက်ဖဲကုံဒီတစ်ခုလုံးကိုဦးစီးပြီးတော့လောက်ကင်နေဆိုတော့လူလေသမီးကိုကြည့်ပြီးတော့စိတ်မကောင်းဖြစ်မိပါတယ်မလို့ပါနဲ့သမီးရဲ့ဆိုတော့လည်းမရဘူးလေကွာအဲအကြောင်းမလို့ယုံကြည်စိတ်ချပြီးတော့အားကိုးရတဲ့လူတော်တော်လိုတယ်လို့သမီးကိုအမြဲတမ်းသတိပေးနေတာအခုတော့ဦးစိတ်ချပါပြီကွာဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ဒါကြောင့်မလို့လေညဇာတဲ့အခန့်ကျူးကိုအစင်းနဲ့ပြင်ထားတော့ပါဗျာအော်ကျွန်တော်ဆိုရမစားလေပရိုထမင်းဖိတ်ကျူးလို့ရှိရင်ညင်းပါဆိုအားနဲ့ဒီနေ့တိုင်ပြီးတော့အဲ့လိုစီစဉ်လိုက်ရတယ်ဟုတ်တော့ဟုတ်နေပါပြီအီလီမင်းများဟုတ်တော့လေပြီးတာပဲငါတို့ကတော့သဘောတူလေแต่เล็ดกว่ามาหมดอ่ะมีรู้ยายมีมีรู้ยายชี้แกบ่ฮู้ล่ะเสียใจเจ้าไว้บ่ก้าวหนูพี่อ่ะหุบดิอานาเสียดิเอจ้าเราบ่ผิดตรงบ่ฮู้รู้เสียน้องนี่ตะบักก็สับขัดนี่เลยแม้ว่าเราบ่หลุเยหลุเยแล้วก็เลยเหมี่ยวซ้องแล้วกูสิค้าไปซะไปถ้าสมมุติโคขึ้นไหนเนี่ยไปดีไปไล่บ่ฮะเอ้าบ่ซูบางซ้อเหมี่ยวเนี่ยเราจ่าไปบางซ้อပြောချင်တဲ့စကားတွေကလည်းအများကြီးပဲတကယ်လို့မောင်စောခွင့်ပြုမှာဆိုရင်ပေါ့နော်ဟုတ်ကဲ့ပြောပါဦးအဲတာဝန်ဆိုတာတဲ့ဝတ္တရားဆိုရင်တော့ပိုမှန်လိမ့်မယ်ထင်တယ်ကွာအမိလိုပဲဖြစ်ဖြစ်အဖလိုပဲဖြစ်ဖြစ်တဘိုးတစ်ခုတည်းကိုထိန်ချောင်းမောင်းနေလာကြရတယ်အဲကျင့်ဝတ်နဲ့ညီမမိဘဝတ္တရားကြည်တယ်လို့လေအံကကခံယူတဲ့အတွက်ကြောင့်မလို့တမီးလေးစိတ်ချမ်းသာအောင်ဆောင်ရွက်ပေးကြပါမယ်။တမီးလေးကငငယ်ကလေးကငွေရပါနှလုံးယောဂပဲဆိုတဲ့ခါကြတော့တမီးလေးစိတ်ချမ်းသာဖို့ပျော်ရွှင်ဖို့ကျေနပ်ဖို့အရေးကြီးပါတယ်။အဲ့ဒါမှပဲဦးကလည်းကျေနပ်နိုင်မှာပါ။အခုလောဆယ်ဦးပြောနေတဲ့စကားတွေတော့အဆက်ဆက်ရှိရှိနားလည်လိမ့်မယ်လို့ထင်ပါတယ်။ဟုတ်ကဲ့နားလည်ပါ။ဦးကဒီစကားတွေကိုအမိနေရာပြောပြရတာပါကွာ။ဦးစကားတွေကိုခုလိုနားထောင်ပြတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်။အခုတော့နောက်တစ်ဆင့်တက်ပြန်ပြီလို့မောင်စောကထင်ပါပဲ။ဒီလိုမောင်စောကမောင်စောကိုဥနဲ့အတူလက်တွဲခေါ်ခြင်းပါ။တမီးကတော်ရုံလူကိုသဘောကျခဲ့ပါတယ်။နှစ်သက်ခဲတယ်၊ဆွဲလန်းခဲတယ်။အပွင့်လင်းပြောရမယ်ဆိုရင်ကွာဥအနေနဲ့မောင်စောကိုတမီးနဲ့နေရာချထားပေးခြင်းပါလေ ဇောင်းတိုင်း ဟာဘင်းအဲ့ဒါတော့တော်တော်အားနာဘူးကောင်းနေပြီကွာ ဟဲ့ဘာအားနာမှာလဲကွာမင်းဟောကဘလို့လို့နှက်ပြီးတင်းလို့တရားမမသိတော့ဘူးကွာဟိုကမမလေးပညာဥစ္စာတနာအကုန်ပြည့်စုံတယ်ကွာအဲ့တော့မင်းကဘာငင်းကျင်လဲအခုသူ့ဖိပါပါလာပြီဟဲ့မင်းအခွင့်ရုပ်လက်တော့မခံသေးဘူးနော်ငါအခွင့်ရေသမားမဟုတ်ဘူးကွာဟာမင်းအခွင့်အရေးယူတော့ပြောတာမဟုတ်ဘူးသူ့ဘာသူပေါ်လာတဲ့အခွင့်အရေးကိုမင်းဘက်ကလက်လို့မခံဘူးပြောနေတာအမှန်တိုင်းပြောလို့ရှင်မမရဲ့အဖေကအားနာတယ်ကွာအေးလေမင်းမစဉ်းစားကြည့်လေကွာအဖေတယောက်လုံးကိုယ်တိုင်ကသူ့သမီးကိုမင်းနဲ့တဘောတူတဲ့အကြောင်းစိတ်သက်ခြင်းတဲ့အကြောင်းစပြောပြီဆိုတော့သူ့ခင်ဗျဘလို့စွန့်စားလဲမင်းမစဉ်းစားကြည့်ပြီးတော့သမီးဆိုသမီးမကိုမင်းလက်ထဲထည့်တာမဟုတ်ဘူးတကယ်တော့တကယ်ထက်တကယ်ချောတကယ်လှသမီးလေးကိုမင်းလက်ထဲထည့်တာဟုတ်တော့ဟုတ်တယ်ကွာနားတော့ရတော့ငါမျက်နှာပူလာပြီ။အဲ့ဒါဆိုမင်းခေါင်းငိမ့်လိုက်လေကွာ။မင်းမှလည်းရီစာတယောက်မှရှိသေးတာမဟုတ်ဘူး။ကျန်းကျန်းမမချမ်းချမ်းသွားတာ ਨੇ ဦးအောင်မင်းအောင်ပေါ်ပါစေခင်ဗျာဒီစနေပါစေသူရမ်းပြောတာပဲတိလာဆိုပြောလာပြောတာပေါ်ပါရှင်တင်ဒီပါလား
ာလို့ထင်သိရပါလေ။ဆောအမေ။ဟောတရားစင်တကယ်ရှိတာ။ဒါမဲ့ဆောစိတ်မကောင်းဖြစ်တာတခုပဲရှိတယ်။မောင်ရဲ့ပစ္စည်းလို့စားချမ်းသာတယ်။ကုမ္ပဏီပန်းရှင်တတိတရား။လက်ထပ်လိုက်လို့ကုမ္ပဏီအတိုင်းဝိုင်းနေရ။ဆောတမျိုးပြောကုန်ချင်မှာ။ဆောရင်ဆိုရင်ဆိုရလဲလေဘာဆိုရင်ကြာကြောင်းရှိတယ်ဘာမှလည်းပြောစရာမလိုဘူးဘာမှလည်းပြောမလိုဘူးဆောက်သူကစားချစ်ခဲ့တာပဲဟုတ်ပြန်ချစ်တယ်နော်မနာမဆောင်းနေပြီပြောဆောက်ကြည့်ပြောရအောင်နော်ဆောက်ကြည့်ပြောတို့ရောင်းမထားလိုက်တာဒီလားဆောက်ပြောတဲ့စကားလေးရတယ်ရနထောင်လို့ကောင်းလာပဲ။ဟာ။ဟာဒီနေ့လေသူကဆော့တွေအိမ်အောင်ရှင်မကြီးဖြစ်သွားပြီဆိုတော့ဆော့ကိုပြမောင်းဆုံးဟမ်ဟုတ်ကော်ဖီပြတိုင်းမယ်။ဟာโอเคโอเคဆော့တောင်းမယ်မလား။တကယ်ပါ။အားသာပြလိုက妹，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 အမေတဲ့ပို့ပြီးတော့စိတ်ထိခိုက်ပါပဲ ပြီးခဲ့တာလည်းမပြောပါနဲ့တော့မမေပြောသလိုပဲပေါ့အတိတ်ဘဝကိုကျွေးနေလက်ရှိဘဝကန်ဆက်စရာရဲ့အလိုကြတိုင်းဟုတ်ပါရဲ့သားရဲ့အော်ဟိုဒါနဲ့သားရောက်ခမတွေကိုတိချပြောပြီးတော့မှမိမိစီကိုထွက်လာလားဟုတ်ကဲ့သားပြောခဲ့ပါတယ်ဆမမချီတော့ပဲမဲသားကိုသားတယောက်လိုနေစေချင်တာရဲ့သားလည်းမိဘလိုမျိုးစောက်ရှောက်မယ်ဆိုတာရဲ့အဲ့ဒီအလုံးသားပြောခဲ့အခုလည်းအမေစီကိုမရောက်တာကြားရယ်ပြီးတော့ဒါစိတ်ပြေလက်ပြောခီးထွက်ချင်တာရယ်အဲ့ဒီအလုံးသာပြောခဲ့ပါတယ်ဒါနဲ့ငါသားအလုပ်တွေဘလို့ထားခဲ့လဲဟိုငါသားဟိုကုမ္ပဏီတစ်ခုလုံးအုပ်ချုပ်ရတာဆိုကုမ္ပဏီမှာကျွမ်းကျင်တဲ့ဝန်ထမ်းတွေရှိပါသေးတယ်ဟိုပြီးတော့ဒါခင်းလန့်လာမှာခဲ့မိမေကသားအလုပ်တွေလင်းဟင်းသွားမှာစိုးလို့ပါသားရယ်အမေตาขอดันนี่โอทัดจาเนี่ยหึขอดันหอล่ะตาหอดันคุณน่ะไปไอ้ขอดันเนี่ยคณะๆจาเนี่ยตากันซาอะสามารถว่าสมมุติคะแนนไอ้อาจารย์จาดูหน้าหนองๆเนี่ยพี่ออ
။ဘာကိုတရားမှမရှိဘူးဆိုပြီးတော့ online ပြန်လာ။တားငယ်ငယ်လေးတော့တခါကြာ။နောက်ပြီးတော့တား၁၀တန်းចောင်းသားဘဝမိမိနဲ့ထမင်းစားနေတော့တခါကြာတယ်။မိမိလည်းအဲ့ဒီခေါ်တန်းနဲ့ပတ်သက်ပြီးတော့ထင်မြင်ချက်လေးတစ်ခုရှိရပါ။မင်းကဘာတိထားလဲ။ဟာ။ဟောမမေပြောတာတွေကိုအတီးပြုတ်ပြီးတော့တားမှတ်မထားနိုင်အောင်နော်။မမေကမမေစိတ်အခြေကိုပြောတာပါပါရဲ့။ပြောမမေ။တားရင်သိချင်ပါ။ဖေဖေနဲ့မမေနဲ့အိမ်အောင်ကြပြီ။၅နှစ်၆နှစ်ကျော်အထိမမေနဲ့ဖေဖေမှာတားသမီးမထွန်းကားခဲ့ဘူးသား။တားလေးဖြစ်ဖြစ်သမီးလေးဖြစ်ဖြစ်တယောက်တော့လိုချင်တာပေါ့။အဲ့ဒီအချိန်တုန်းကမမေတို့ကရင်သေးလားဆိုတဲ့မျိုးလေးမှရောက်နေတယ်လေ။တောက်မွေးခဲ့မျိုးလေးတာမမေ။ဟုတ်တာပေါ့။တာမမမမေဦးနဲ့တူတယ်။ဟိုမမေတို့နဲ့အင်းနီနာချင်းဒေါ်အေးဝေဆိုတာကိုလေ။သားတည်တယ်။မမေရောမမေရဲ့ဟိုတားငယ်တော့သူ့အိမ်မှာသူ့တားနဲ့တူတူစော့တည်ရလေ။အဲ့ဒီအကိုကြီးနာမည်ဟော။မအိုးရွှေလေးတားရဲ့။အော်ဟုတ်ပြီဟုတ်ပြီ။မမေကိုအိုးရွှေကိုအိုးရွှေဟုတ်တယ်။ဟုတ်တယ်သားအဲ့ဒီချိန်တုန်းကမိမိကလည်းတာသမီးရကြတာနဲ့အဲ့ဒီဒေါ်အေးဝေရပဲမိမိကိုအကြံဉာဏ်တွေပေးခဲ့တာသားရဲ့ဖာကျန်တွေပေးခဲ့ရလေခလေးလူချင်းစံဦးလူစကန်းနာညောင်ပင်ကြီးစီမှာသွားပြီးဆူတောင်းဆူပန်ပြုရမယ်တဲ့ဆူတောင်းပြည့်တယ်ဆိုတဲ့အတန်ကိုကြားပြီးဒေါ်လေးဝေရသူ့ကိုယ်တိုင်မိမိကိုလိုက်ပို့ခဲ့တာမိမိကလည်းတားကိုလူချင်းလုံးလုံးတားအရေးဆုံးပြီးသွားရတာတို့တော့ကိုစိတ်ချောက်ချမ်းမကောင်းလေတာပြီးတော့လေအဲ့ဒီအနီးနားတစ်ဝိုက်မှာလေတိုက်တွေမှာမျိုးစုံရှိနေတယ်တဲ့မိမိလေးဆုတ်တောင်းပြီးတာနဲ့တက်တုပ်ရိုက်ပြီးတော့ပြန်လာခဲ့တာပေါ့မေမေအောင်မြင်နဲ့ပဲမွေးဖွားနိုင်ခဲ့တယ်သားခေါ်တယ်နေဟာတစ်ခါနှစ်ခါထက်မိသားပြောက်တာဖြစ်နိုင်မိမယ်တစ်ခါနှစ်ခါထက်မကတော့မိမိစိတ်ထဲမှာတမျိုးဖြစ်မိတယ်သားသားအဆောင်မှာခေါ်တယ်ခဏခဏကြားရတယ်ဆိုရယ်စာကိုဖတ်ရတော့မိမိပို့ပြီးတော့တန်တရားဖြစ်မိတယ်သားမင်းကဘာတန်တရားဖြစ်တယ်တဟူးငငယ်လေးတုန်းကနေခဲ့တဲ့မြိုင်သေးလားဆိုတဲ့မြို့လေးနဲ့ဒီမြို့နဲ့ကမိုင်ပေါင်းမြောက်များစွာဝေးတာသားရဲ့ခေါ်တန်ကလည်းတသန်နဲ့ခေါ်တဲ့နာမည်ကလည်းတမျိုးပဲမိမိအရှမ်းအံ့ဩပြီးတော့မိမိတွေးမိတွေးရတွေးမိတယ်သားမမေကဘာတွေးမိတော့လဲသားကိုမရခင်တော့ဟာမေမေလေးတားကိုရကျင်တဲ့စိတ်နဲ့မေမေဆုတောင်းမိခဲ့တယ်။မေမေဆုတောင်းတဲ့ညောင်မင်းကြီးအနည်းတစ်ဝိုက်မှလည်းတိုက်တရားအများကြီးဆိုတော့ငါသားလေးရများအဲ့ဒီဂမ်ဘီယာနေမြေတွေဟာပါလာတဲ့မေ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 ပြောချင်တာတားတိုက်တွေပါတွေကလာတဲ့ဟောအဲ့လိုမျိုးတော့မေမေပြောတာမဟုတ်ပါဘူးသားရဲ့မေမေစိတ်ထဲမှာအတန်ဝဲကြားရပြီးတော့အကောင့်ထဲမမြင်ရတော့လေဟိုတိုက်တွေဘာတွေရများဟိုမိမိသားလေးကိုပြန်ခေါ်မလားဆိုရယ်စိုးရိမ်စိမ့်နေလေမိမိတန်တရားဖြစ်မိတာပါသားရဲ့မမေမမေဘာတွေထပ်ပြီးတော့တိထားလဲဘာတွေထပ်ပြီးကြားထားလဲတော့ပြောပြတာလိုကမချက်ပါမမေနော်ဟိုမိမိမသိတော့ပါဘူးသားရဲ့ဟိုတိုက်တို့ဘာတို့ဆိုရယ်ပရလောကဆိုတာမျက်စိနဲ့မြင်နိုင်တွေ့နိုင်တာမျိုးမှမဟုတ်တာသားကိုမိမိပြောချင်တယ်ဘာသာတရားကိုင်းဆိုင်မေတ္တာပို့အမျှဝေမိမိအဲ့ဒါတောင်းမှာခြင်းနဲ့ဟုတ်ကဲ့လမေမမေခွင့်ပြုမှာဆိုလို့ရှိရင်ဒါအဲ့ဒီမြိုင်းသေးလာဆိုတဲ့မြို့လေးကိုသွားလိုက်ခြင်းနဲ့တောင်းဘာသွားလို့မလို့လဲဟိုဘာရမဟုတ်ပါဘူးမမေဟိုအိတ်ခေါ်တဲ့နဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းသိရအောင်ဒါသွားခြင်းတာပါမမေတော့ပြောလိုက်မိတာမှားပြီနဲ့တူတယ်
။အမပါဝင်မေရဲ့။ဒါလည်းစိတ်ပဲလည်းပြောခီးထွက်ချင်တော့ပါ။ကဲပါ။သွားရင်လည်းမြင်မြန်သွား။အဲ့ဒီမှာဒေါ်အေးဝေရလည်းမင်းဖေဖေနဲ့ရှင်းစင်းအောင်ဆင်းဆုံးသွားတော့တာဆိုတော့အဲ့ဒီမှာသူ့ရဲ့သားမအိုးရွှေရှိတယ်။ထမင်းဆိုင်ဖွင့်လာတယ်။ဒါသူ့ရှိကိုဝင်ပြစ်အောင်ဝင်။ဒါတော့သွားလာလာအခုညီရတာပေါ့။ဟုတ်ကဲ့ပါ။ခရစ်မတ်တော့ရောက်တော့မှာပဲ မင်္ဂလာပါကိုမင်္ဂလာပါကျွန်တော်မြန်တီလာမျိုးလေးမှကြိုဆိုပါတယ်ကိုတယောက်ထဲလာဒါမှမဟုတ်မိသားစုနဲ့လာကိုဘယ်လိုခမ်းမြေလို့ရှင်ပါလဲခင်ဗျာအော်ကျွန်တော်တယောက်ထဲပဲဟိုတယောက်ခန်းလေဝင်လို့တော့ကောင်းအောင်ရှင်ဖြစ်တယ်ဟုတ်ကဲ့ကျွန်တော်စီစဉ်ရေးပါမယ်ကိုဘယ်နေ့လောက်မှတင်မယ်ဒီကျွန်တော်တစ်ပတ်ဆယ်လောက်တင်ဟုတ်ကဲ့ကျွန်တော်အစားအသောက်လိုသေးမရှိအောင်စီစဉ်လို့ပါဟိုဒါနဲ့ဒီမျိုးပါလေဟိုလမ်းပြလေးပဲမရှိဘူးလားဟိုကျွန်တော်တက်ရောက်လဲဆိုတော့တွားရလာနေမှာခီးမတင်ပါဆိုလို့ဟောရှိပါတယ်ဆက်ကလေးကျွမ်းကျင်စီတက်တယ်ဒီမျိုးအကြောင်းနှစ်နှစ်သက်ပြီးလို့တောင်ရှိပါတယ်ဟောအဲ့ဒါဆိုလို့ရှိရင်သူ့ကိုမနှက်ကြရင်ကျွန်တော်စီဖြုတ်ပေးပါဟုတ်ကဲ့ကျွန်တော်ဖြုတ်ပေးပါတော့ခင်ဗျာခုခန်းထဲမှာလာရပါတော့ခုခန်းထဲလိုက်ရပါတော့မင်္ဂလာပါညီလေးမင်္ဂလာပါခုနမစွန့်တော့ပါဟုတ်ကဲ့ငါညီသွားချင်တဲ့ဘယ်နေရာအဝဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဒီတမျိုးလုံးကိုလှက်ပတ်သွားချင်တယ်ဆိုရင်ပဲဖြစ်ဖြစ်ကိုလိုက်ဖို့ပြီသွားချင်တဲ့နေရာချင်းပြောတော့အဲ့လိုအဆင်ပြေတော့ဗျာကျွန်တော်ကဒီမျိုးမှာမွေးရဆိုရင်မဲဒီမျိုးကိုမရောက်ဖြစ်တာနှစ်တော်ကြာနေပြီဗျာဒီမျိုးကရန်ကိုပြောင်းလဲသွားပြီကွာဟာအဲ့ဒါဆိုလည်းသွားကြတာပါဗျာလောလောဆယ်ကျွန်တော်ကိုလက်ဖိတ်ဆန်ကောင်းတဲ့ဆန်လိုက်ဖို့ပြီရအလေတက်တယ်လားအလုပ်ကိစ္စတွေဘာတွေပါသေးလဲအလေတက်တယ်ပဲကြာကျွန်တော်ငယ်ကမသိရဲ့ဒီမျိုးရဲ့အထင်ကြီးရနေရတွေကျွန်တော်ရောက်ဖို့ကျင်းတယ်စိတ်ချအကိုတိတဲ့လောက်အကုန်လိုက်ပြပြီအေးဒီမျိုးရဲ့မြို့ပြင်မှာဟိုရွာအဆက်တွေမှာဆိုရင်စိတ်ဝင်စားစရာကောင်းတဲ့နေရာအများကြီးရှိဇေဒီပထိုးတွေရှေဟောင်းဂူကြီးတွေစိတ်ဝင်စားစရာတိတ်ကောင်းတာပဲဟာကိုစုံးတော်ကတော်တော်စုံးလာပဲအဖွားကြောက်ပါဘွားဒီမျိုးမှာချစ်မိတော့မယ်လေဒီမျက်စိကောင်းတော့ဆိုရင်စိတ်ဝင်စားစရာကောင်းတဲ့နေရာလေအခုခေါ်သွားပြီးလိုက်ပြလာအဲ့ဒါဆိုလို့ရှိရင်ခုစွန်းတော်ရဲ့ဘွားကမျက်စိမမြင်ရတော့ဘွားမျက်စိမှုံများနေပြီနောက်ဆုံးတော့ပြင်းပြင်းနဲ့မျက်စိကွယ်သွားချာဩဟိုတိုင်းလိုင်းကြုံလို့ရှိရင်လေမျက်ညီကိုအိမ်အလေးခေါ်မယ်လေ
အကိုတော့မီးပွားနှစ်ယောက်လေးရှိတာကျွန်တော်မပြန်ခင်တော့လိုက်နေမှာပေါ့ဘာလို့ဆိုတော့ဗျာအချိန်လေးရှိရင်ကျွန်တော်တို့တနေရာသွားရအောင်ကောင်းတယ်ဟုတ်ကိုဒီမြို့မှာကိုအုံးရွှေဆိုတဲ့သူမဆန်တယ်ဟာတိတာပေါ့အဲ့ဒီဆန်တိတ်ကောင်းတဲ့ဆိုင်အကိုတော့ဖောက်တယ်ပဲအဲ့ဒါဆိုရင်ကျွန်တော်အိတ်ဆန်လိုက်ပို့ပေးပါလားလိုက်ပို့ပေးမယ်ကဲညီလေးဟဲ့လေပေးပို့ရှိမဟဲ့别来了喏，你，我你也出来了喏，你出来了，哎呀，我不理啊，我不理，你肯定走了嘛，你看你动作就跑路，你让我教你啊，你看，啊，我不理，嘿喽，嘿呀，啊，我这个来嘞，可别跑路了嘞，他没有我来嘞，哎哎，宝贝啊，我你来表你来嘞，你跟我要来了，这边肯定送你来嘞。จ้าไอ้บัดตะเกเรอ่ะเฮ้ยเฮ้ยกูนี่ทําไมเปล่าดิแกนี่บาเฮ้ยทําไมเปล่าดิแกนี่ป้าตะเกเรเนี่ยเนี่ยไอ้หนูมันเอาทําไมกูอ่ะกูตีซ้ํามาตุ๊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 มาสู้โอ้กูนี่ก็อมาว้าวเมียง้าวเมียจอละถั่วนี่เส้นหนองชุบตะคายอยู่บาทําไมตัวนี่พยาวุ้นเนี่ยมาဒီလိုအကြီးရဲ့စကားတွေအများကြီးပြောတာလို့ဒီတစ်ခါပဲတွေ့ပြီပါဟုတ်လားဟုတ်ကဲ့ခက်ခဲလာနေဘူးပေါ့ညီလေးကောင်းလေးစီးဘူးရမယ်ရမယ်你嘞我是前一年哎你有对对发现了啊啦我弄啊先说不完你啥里你多的哎哎哎妈嘞我也不啊哎哎你的啊露露先记着的路里先记着的路我怕表达表达吧我明了啊你我学习没有记得说记记记记你在找表达你妈妈哇这个啊我对这个没有你的呀我说呢我说呢这个三把了好点你的这个也对嘛你难怪你别弄阿基路为什么来有路上过家了我说嘛你这个也有问到的路里阿路这样我们变不出来了好了好的比如这个也有报告还没送完来没对不对ဒီကူရဲ့အတွဲမှာလည်းအဝေးစီးတိအောင်နဲ့တဲ့ချောင်ကြီးတွေရှိတယ်တဲ့ဗျာဟုတ်တယ်ဟိုကွာတော့လေဒီကူတဲ့ဝင်ဖို့နေနေတတ်တာ
ไอ้กูเนี่ยโหแบบกูฉิตะละหนองมันลั่นเยดีกูไล่โหไล่ป่ะได้หนูเลยไม่ใช่หูนี่เลยอ่ะกูซ่อนอ่ะฉันเอาตะช้าเนี่ยไล่ป่ะไล่ดิอ๋อมาดูสกาวเกียร์ออกมาเลยครับ
မင်္ဂလာပါညီလေးမင်္ဂလာပါ sorry ပြမနေ့ညကျွန်တော်အိတ်မပြောလို့နည်းနည်းနောက်ကျပါတယ်ညီလေးအိတ်ချင်သေးလားတီးလောက်ပြန်အိတ်လို့ရတယ်အခုဒီမှာထိုင်ဆောက်ပဲအကြပါတယ်ကျွန်တော်မအိတ်တော့ပါဘူးကျွန်တော်သွားကြမယ်လေအေးဒါဆိုရင်ဒီနေ့ဘယ်ကိုစသွားမလဲကိုနေ့ကထမင်းဆိုင်ကိုပဲသွားမယ်ကိုနေ့ကဟောလူမရမျိုးသမီးရဲ့တက်ပုံဆိုင်ကိုပါကြည့်ရင်ကောင်းပါညီလေးဘယ်ကိုစသွားမှမသိဘူးနဲ့တူတယ်စိတ်ဝင်စားစရာနေရာတွေအများကြီးရှိသေးတယ်။ကိုကြီးဥဆောင်လိုက်ပြပြပါကဲပြအဲ့ဒါဆိုလို့ရှိရင်ဒီနေ့ကိုဥဆောင်တဲ့နောက်ကိုကျွန်တော်လိုက်မယ်။ပြီးလို့ရှိရင်ကိုဦးရွှေထင်းမင်းဆောင်အောင်တော့မယ်။ Okay ။တားမယ ရန်တော်လားအရန်လိုက်လိုက်တည်တယ်ကျွန်တော်လည်းနေရာဆောင်လိုက်ဖို့ပဲအေးအေးနေရာတွေဆောင်လိုက်ပြနော်ဟိုမသိတာရှိလဲရှင်းပြလိုက်သီလားဟုတ်ကဲ့ဟုတ်ကဲ့ဘွာဟိုဒါနဲ့ဘွာအယူဖို့နီလေဟာဟဲ့အယူဖို့နီဖို့နီဘာဖြစ်လို့လဲအဖေကိုပြောစမ်းပါဦးဒီညီလေးကိုလည်းမြင်ဦးတခင်လေးတခင်လေးဆိုပြီးအော်ပြီးပြေးလာတာအဖေပြီးတော့သူကပြောသေးတယ်တခင်လေးအခုမှဘူလေးကဘာဖြစ်လို့ထွက်လာတာလဲတဲ့ဟမ်ဒီအဲ့လေသားလေးကတခင်လေးနဲ့များတူနေလို့လားအဖွားတော့ခဏတိုးစမ်းမအောင်သားလေးရဲ့အိုးစရာကောင်းလိုက်တာခွဲဖိုးနီယာလေးသူစိတ်ဖောက်ပြန်သွားရဲ့အဖွားသီးသလောက်ဆိုလို့ရှိစကားလုံးဝမပြောတော့တာပဲအခုမှသူဒီစကားပြောတယ်ဆိုတော့မဲမဲကြီးတာသိရင်အဖွားအဖွားမပြောင်းလို့ဆိုလို့ရှိရင်ကျွန်တော်အဲ့ကြောင့်ပြောပြပါလားကျွန်တော်စိတ်ဝင်စားတယ်အဲ့ဒီအကြောင်းကိုအဖေပြောပြရမယ်ဆိုရင်တခင်လေးရောလေရှင်ဝင်လာကြပြီတိတ်ကြရတယ်ဆိုရင်ဆန်အင်းကြီးကအကြီးကြီးဆိုပေမဲ့တခင်ကြီးမရှိတော့တဲ့နောက်ပိုင်းမှာမဲမဲကြီးရဲ့မောင်ကျော်စွာရဲ့မောင်တီဟရဲ့မောင်ကျော်စွာရဲ့ဇနီးခင်လေးယုံရဲ့ဒီလောက်ပဲရှိတာမောင်ကျော်စွာကလည်းနေမှာရှိတဲ့ယာခင်းစိုက်ခင်းတွေကိုလိုက်ပြီးကြည့်နေရတော့ခ
ခင်လေးယုံဟာပဲမဲမဲကြီးကိုကယူဆိုင်ရတာအဖွားတို့ကတော့အစေကအစေအဆက်တွေပေါ့ကွယ်မဲမဲကြီးကသူ့သားတွေလေးတခင်လေးမပီဟောเฮ้ยชิชาดาตองเนี่ยชิดาเอเดลีเยตีนใหญ่เอซีนี่แหละซาเอ็งจีเยกัญจมาก็ตะคินลิบองตีหะเยကိုကြီးတော့ဖြစ်တဲ့ကိုကျော်စွာပြန်ရောက်လာတဲ့နေ့ကနေစတော့ဒါပါပဲဧည့်သည်လေးရဲ့มาเลยนี่ก็มานะก็มาแหละกูไปๆๆคีปั้นละเลยสุบิเนี่ยมิงลาสกาสมาเปียวออกเลยทางไหนดีเนี่ยตอมอสายาลาแม้นเลยอะม้าเราเพียงนี้วันตาไล่ตาตองรอเนี่ยได้ชื่อสิกระเดะอ่ะชื่อเกเรสานะดิดีตะเร็งจ้าอ่ะเจ้ามาเลยวันตาไล่ตามาถ้ามาชีวยไปแล้วมิตรตาญาณเนี่ยဟုတ်ဒါညင်းဆိုရမယ့်ကိစ္စမဟုတ်ဘူးဟုတ်မှာတော့ဒါမေးနေကြမှာမဟုတ်တာအမျိုးနိုင်ดีဖြစ်စီမြင့်ดีဖြစ်စီတောင်ပေါ်ဆန်ရင်ရမြန်းထားတာဟုတ်ဟုတ်တယ်ဒီမဲ့လက်ခံပြီမတန်းကြီးဒါပြပြရှိစဉ်ကလေးอ่ะအပပပြင်းပြခဲ့တဲ့စမ်းကတော့လုံးဝလက်မခံအမတော်ဒီကိစ္စကိုအလေးထားရပါလိမ့်မယ်မရှိတော့တဲ့လူတွေအတွက်ကောထိမ့်သိမ့်နေရတဲ့ကျွန်တော်တို့အတွက်ပါတိတ်ခါမမဲ့စေချင်ပြောခဲ့တဲ့သဘောတစ်ခုတိုင်းပဲဖြစ်ရမယ်ခင်ခင်ရှင်းမောင်ကြီးဒီနေ့ဒီချိန်ကစပြီးတော့တခင်လေးကိုလုံးဝမျက်ချီအပြတ်မခံပါဘူး။ဘသူနဲ့ဆိုတာသိအောင်စုံစမ်းခဲ့။တက်ရင်လုံးကမှတခင်လေးကိုအလွတ်မပေးကြတော့ဘူး။တခင်လေးနဲ့ရင်နံနေဘူးဆိုတာဘသူဘဝဆိုတာလည်းမသိကြရဘူး။တော့မှမလုံးဝကိုမျက်ချီတက်စီ။ဒီစားရစားချင်တာ။ဒီလိုလည်းမမှမပေါ်လာ။ဟုတ်ကဲ့။တခင်လေးထမင်းနဲ့စားလိုက်ပါဦးကိုကိုကိုလည်းအဲ့လောက်ထိမမြင်ကြပါနဲ့ရှင်မစားကြဘူးဗျာပြေးသွားလိုက်တခင်လေးတခင်လေးဒေါ်ရွှေကိုယုံတယ်ဆိုလို့ရှိရင်တခင်လေးဘယ်သူနဲ့မြစ်တာမျှနေတယ်ဆိုတာတော်ရှုပြောပြပါလားဟင်တော်ရှုဘယ်သူမှပြန်ပြောဘူးဆိုတာ
တေးကြလာတေးကြပါလေသခင်လေးဒေါ်ရွှေလေးဘသူကဘုမပြန်မပြောပါဘူးชาวสงฆ์อ่ะปัจจัยเสียอุบาสกสงฆ์เองตัวนี้ซ้อมเนี่ยหมดจ้ะฉันน่ะคิดพ่อกะตะคินเลวโตเต็มฉิดดออันเดยจีนันติดิเมตะคินเลคายนะเมียวเลิกไปมีแก่อะพ่อนี่มองโจซวาเยตะเป่ตะบันนี่ไม่ติออกตะคินเลปี้เถซาวุปี้ทาทาตะคินเลอ่ะตะคินเลเปียวตะเมียวหมาดิลิปูถั่วลายาပြန်ကြခဲ့ရတာဒါဟာတစ်ချိန်ပဲကပါမလဲကွယ对的，昨天我内心里那边，过得还哎呀，昨天我那被他给我堵完了，不用，他陪我来找的，他陪弟来来妈妈好不？哎，三姑爷哦，过路不用表，哎，三姑拦着我带，过路特别来见表。ကိုတိလူလာအဲ့လိုင်ဘူးထဲမှာလမ်းတော်အများကြီးနဲ့ပိတ်ထားတဲ့ပေါက်တွေရှိရဆို။ဘာဖြစ်ဖြစ်ကွာ။ကိုတို့ဒီလိုနေရတဲ့စားလို့ရှိရင်အဲ့လိုင်ဘူးကြီးထဲမှာကိုတို့နှစ်ယောက်အတူတူနေလိုက်ကြတာပိုပြီးတော့မကောင်းဘူးလား။ကိုကလည်းနမိတ်မရှိမှမရှိ။ဟုတ်တယ်လေ။ဘယ်မှာစုံမမသိတဲ့လမ်းတွေတနေရမှာ။ကိုတို့အတွက်ตายาหลับไปโลกนิพพานตะคูไม่ရှိဘူးလို့ပြောနေပါဘုရားလည်းစိတ်ကူးညင်လိုက်တာအင်းလေစောမြတ်မလေးကိုတိရတိုင်းပါပဲဟောစောမြတ်မလေးလောကနိဗ္ဗာန်ဆိုတဲ့ပတိကားလေးတစ်ချက်ဆွဲထားသေးရဲ့တိလားဟုတ်လားကိုကြည့်ကြတာစောမြတ်မလေးစောမြတ်မလေးယူပြကျင်တာပေါ့ဒီခုတော့မှလေသခေပတိထဲမှာအယုံစိုက်နေတော့မင်းခုထွက်လာတာအင်းပကြီးကလေးရလीစောင်းမြတ်မစိတ်ကူးနဲ့နှစ်ယောက်အတူသွားခြင်းနဲ့နေရာလေးကိုဆွဲတာနောက်တစ်ခါတွေ့လို့ရှိရင်အဲ့ဒီပကြီးကလေးယူလာခဲ့တော့ယူခဲ့မှာဟုတ်ကဲ့အခုတော့မှအချိန်သိမရှိရောသူဖေးစားဖို့တောက်ဖို့စောင်းမြတ်မလုပ်ပြရအောင်ပါဟုတ်ပါလေကိုလည်းပြန်ရတော့မှာတော့ကြမမဲတို့ဦးရတော်တို့တည်တော်လို့ရှိရင်
ကိုပြန်လာရအောင်နော်မတင်းတိမ်နိုင်တဲ့သခင်လေးကတော့တနေ့တနေ့အကြံထုတ်နေတာပေါ့ကွယ်တားလိုက်စိတ်မကောင်းဆိုတာတိပြီ။မဲမဲစဉ်းစဉ်းထားတဲ့ကိစ္စကတော့ဖြစ်သိမ့်မှာမဟုတ်ဘူးเนาะ။တားတိပါလားမဲမဲ။တားခုလာတာဆိုတော့လည်းအရှိကိုတလန်းတိုးကျင်တော့မဟုတ်ပါဘူး။ဘာများလဲတားလိုက်လေ။ထူးဆဆမ်းမှာ။တားအိမ်မနေရတာပြင်းလာပြီ။ဟမ်။တားအပြင်ကိုထွက်ကျင်လို့မဟုတ်ဘူးเนาะ။ဟိုအိမ်မနေမဲ့တူတူသားရဲ့ပုံတူပကြီးကားတစ်ချက်ကိုပကြီးဆရာတက်ကိုဆွဲခိုင်းခြင်းလို့ပကြီးဆရာရဲ့ဘာဆိုအောင်လဲလားဗျာမမတော်ရယ်ပကြီးဆရာကြီးဘာဆိုအောင်ဆိုတာကကျွန်တော်တို့ဆွေစဉ်မျိုးဆက်အတုံးပြူလာတဲ့ဆရာကြီးပြောင်းမယ်ဆိုင်းနဲ့ပဲဆွဲပါကောင်းနေကောင်းနေကောင်းသားပဲဖေဖျားရှိစဉ်ကလေးကသားငယ်ရဲ့ပုံလူကြီးကိုအပ်ဖို့စီစဉ်ခဲ့တာပဲ။ဟဲ့။ဒါဆိုသူများဘယ်လိုစီစဉ်ကြမလဲ။ဩအမတော်ရယ်။ပကြီးဆရာကြီးကိုကျွန်တော်ကိုယ်တိုင်အိမ်ကိုသွားပြင်လာခဲ့ပေါ့။ဒီအိမ်မှာပဲလွတ်လွတ်လပ်လပ်ဆွဲပါသေး။ကဲ။ဒါဆိုအခုပဲသွားပြင်ရင်မြန်မြန်ခေါ်ခဲ့။အဲ့စစ်တဲ့ဝတ်စာကိုစီစဉ်ထားပြီတော့ဟုတ်ကဲ့ပါနခုကတည်းကအကြံနဲ့အစီနဲ့ဆိုတော့လေဘယ်သူမှမရိပ်မိကြဘူးပေါ့ခွဲစောမျက်မှန်လေးဟာဖခင်ကြီးနဲ့အဖော်အဖြစ်ပါလာတယ်ပဲအောင်းမိကြတာပေါ့တခင်လေးနဲ့စောမျက်မှန်တို့ကလည်းမခွဲနိုင်မခွာရချစ်ကြတာဆိုတော့လူအလစ်ကိုစောင့်နေကြရတာပေါ့ချစ်ချင်လို့မလေးခင်ဆန်းယုံကသိသွားတယ်သူကတင်းမာပြတ်သားသူမဟုတ်လေတော့စိတ်ဘူးပြီးပေါကရောက်ရတာပေါ့ဘွားလေဘယ်အသိခံဝင်မှာလဲအဲ့ဒီလိုနဲ့ပကြီးကအဆုံးသက်တဲ့မိကိုရောက်တော့တာပဲ
ဆွေးပြီးသွားပြီဆိုတော့ကိုရောနောက်ထပ်တွေ့ဖို့မလွယ်တော့ဘူးပေါ့ဆောမြမကိုတရားဘယ်တော့မှမမေ့ပါဘူးမမေ့ရုံနဲ့မပြီးသေးဘူးလေကိုဆောမြမတွေ့စလားဘလို့နည်းနဲ့ပဲဖြစ်ဖြစ်တွေ့ခွင့်ရအောင်ကိုစူးစမ်းကိုတရားစတဲ့မင်းနဲ့ဆောမြမဆောင်းနေမင်းနော်不发错他没看见他了吗咋不露屁的哎咋看见他这样子的吗哎没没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 没စိတ်ကိုထိမှမောင်ကြီးရဲ့ပကြီးဆရာကြီးနဲ့တော့ဆိုင်မမထင်ပါဘူးသူတို့ချင်းမင်းမဆက်ကိုပိတ်ထားခင်မင်းဘာမှမသိဘူးသူတို့ချင်းချင်းလို့ဆိုရအောင်တခင်လေးနဲ့တုတ်သမီးနဲ့တန်တို့ဟမ်ဟမ်ခမရတို့ကဆွေစင်မျိုးဆက်ယုံကြည်မှုကိုဒါအခွင့်ကောင်းယူပြီးတော့ဆော်ကားတာခမရဆော်ကားနေတာဟုတ်ဘူးဟုတ်ရှောင်းမဟုတ်ဘူးဒီကိစ္စကြောက်နေမဆိုင်တာတုတ်စီးနေတာသူတို့လုံးဝမသိဘူးကသူတို့နဲ့မဆိုင်ဘူးငါကြီးတောင်းမှမရဘူးကြီးကျွန်တော်ဒီကိစ္စကိုလုံးဝမသိရပါဘူးခုမှသိရတာပါကျွန်တော်တို့ခေါင်းမျိုးကျွန်တော်လုံးဝမတွေးရပါဘူးမမေကြီးကျွန်တော်ကိုခွင့်လွှတ်ပါမယ်ကြီးဖက်သွားလာအခုချင်းချင်းချက်သွားမေကျွန်တော်တောင်းမှမရမမေကြီးအမေရှိတာတိုင်တိုင်ကျွန်တော်ပချီကားလေးတော့ပြောင်းဆွဲပြပြီမမေကြီးဆရာဆရာသက်သက်လုံးမမြင်ချင်ဘူးဒီချန်တဲ့အခုချင်းချင်းထွက်သွားသွားတန်းကလေးအခုခေါ်လာခဲ့放了你们都弄在家里那再看我们奶奶妈妈头哎你哪里မေတမီးဆွေးနေတယ်ဘုန်းနဲ့တော့မတမ်းဘူးတမီးမားပါတယ်ဘာမားတာလဲတမီးတောင်းမှာပါဟောတမီးကိုဒီဟာတကယ်ချင်မေဝါလို့ပါဘာဟမ်ဟဲ့ငါတော့ပြောနေတယ်ချာတဲ့နင်းဒီစကားကိုထွက်ရတယ်ဟာလားထွက်ရတာအခုမမကြီးနဲ့မကောင်ဆွေတော်မျိုးတော်အကုန်လုံးကြမှာဖွဲလောက်ရိုက်ကုန်ပြီပဝင်းကြီးဒီကုလောကဒီကိစ္စကိုသိဟောဒီငါမင်းလိုက်ဖဲပါပွားထားမှာလေဖဲပါပွားထားမှာလေဟာစဉ်းစားညနေလေဟာနေကြတဲ့တီးသာชื่อแม่ไม่อยู่จောက်တယ်မပေးခြင်းဘာကြောက်စားရှိလို့လဲဖြစ်လာတဲ့ပြဿနာအားလုံးကျွန်တော်ရှင်းပြီဒီစားထဲမှာချိန်ထားရနေဆက်ဆက်လာခဲ့နေပါကျွန်တော်အရင်လူတွေတက်တယ်ကျွန်တော်ထွက်လာခဲ့တယ်ဟောသူ့အဲ့လိုပြောရပါချော့ကျွန်တော်ခိုင်းနိုင်တယ်
quale tu sansa ye ya khong si ma hou pa na kwe tamya mo khen le khan sa li ya da go ma chi ye ma mien ye lu a ye so bi mong cho so a ti lu ga ro a tat po tamya mo ta khen le ya li तू मैंने कहा चालू चीन खोटो लागे मेरे उस समय मुने तू चेंज करने आओ लाभी आओ लागे बाहर है तीसरी लेबी नहीं थी यो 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 तो मैंनो लुटाली तो मैंनो ชื่อมันแล้วไม่ชื่อหรอกนะกูหลานเปี่ยวเนี่ยพี่มาวะสมมุติมันจอกหลอดิกูไม่ชอบจริงน่ะลูกก็นี่ไปอ่ะเสี่ยวต่อมามาอาเตตานะสุดท้ายอ่ะนะมานะมาจะเสียซ้อมมาเลยลูกสุดท้ายอ่ะอะตะกูพี่ไม่ได้มาชู मैं
ชีอม่าจะไปพี่ต้องมาเลยจะมาซ้อมอยู่ชินิปูรู้เปล่าไม่รู้ว่ากูมันเนี่ยแล้วเนาะลงเสียชีวิตตัวเลยจริงจะนี่เปลี่ยนเวลาไหนไม่รู้กูต้องย้อนไหนกันโคนี่ดอกเปลี่ยนยอกลาที่ดาเลยตั๋วอะรอพ่อเราจะย่าล่ะพี่อม่าเหรอ ไม่รู้ใช่ไหมพี่ดิเล่มาหรอไม่รู้แหละพ่อมาจูซ่าจีนเราบ้างคุณไม่รู้พ่อหนีอะไรดิไอ้เด็กเลี้ยงเมียน้องตะเคียนเลยตะเคียนเลี้ยงลูกไล่กอล์ฟ พ่อนี่อะไรดิไอ้เด็กเลี้ยงเมียน้องตะเคียนเลยตะเคียนเลี้ยงลูกไล่กอล์ฟอะพ่อไม่ใช่เนี่ยเมียน้องไล่ดาวเจ้าไล่ดาวเว้ยพ่อไม่พ่อไม่สักคำไม่เปล่าเราเป็นนี่เลยพ่อนี่อะที่อันนี้เลี้ยงเมียอยู่มือเป็นนักวันไล่กอล์ฟเราไปพ่อยี่พ่อ พ่อเป็นอะไรพี่เนี่ยคุณแม่ไม่ชีดเหรอชีดอะไรบ่เอเดลี่อะพ่อเลลี่แม่ไม่อยู่อเมียร์กาวระตัวตัวปิวอะไรบักเคนลี่อยู่ลีพี่จะว่าเลยอะพ่อตัวพี่จีเก็บมาดีเดอะพ่อก็ ยังสิแม่เมียนอกูสูดอแต่เดินไปเรื่อยๆดอกจ้าหนีอะไรปอเอเดลี่เอ๋พ่อโอ้ไอ้แม่เมียเลยโอ้ปูนี่รู้ไหมยูตัวอะไรไปละไม่ยูบ้าบูมีเลยเอ๋แม่เมียจีก็เลยสิ่งเดียวยันจังไข่เดอะมิวเมียอันเวรอไม่มาเกาหลีบ้ากูเอ๋ พ่อพี่เราหน้าตรงนั้นจนเราไอ้เส้นอยู่ตัวที่เจ้าอยู่ตัวรู้ว่าลูกเส้นเอาไว้มาขังบุเอเดลี่เย่
ဖွာဟိုသူတို့ကနှစ်ယောက်တည်းနေပြီးတော့ဘလို့စားတော့ကြလည်းမသိဘူးเนาะဖွာမြည်လေးရဲ့သူတို့ကအနှွဲဝင်အဆက်ဆက်ကပြူးစုစောင်းလျှောက်တဲ့လူတွေရှိတယ်ကွ။哦သူတို့တွေကလာပြီးပြူးစုကြတယ်စောင့်ရှောက်ကြတယ်အဲ့ဒါလေသူတို့နဲ့ဘာမှပတ်သက်စရာအကြောင်းမရှိဘူးဆိုလို့ရှိရင်သူတို့စိတ်မဝင်စားပါနဲ့ကွသူတို့ကသူတို့အေးအေးဆေးဆေးနေကြပါစေဟုတ်ကဲ့ပါကိုဒီရမဘုရားပြီးသွားပြီ။ဖြေရ။ဆက်လေလို့လည်းခေါ်တာ။ဆောင်းဆောင်းနဲ့တို့ကြတဲ့။ကျွန်တော်နာမည်ဆောင်းထားတယ်။ဆက်လိုက်ပါရော။အခုစမဲစီတခုတပါလာတာနော်။ဒါမှမဟုတ်တန်းလိုင်းတခုနဲ့ဖြစ်တာ။ဩ။ဘယ်လိုပဲလာလာပါ။အခုလိုမျိုးတွေ့ရတာအများကြီးပါ။ဒီလိုဆိုဆက်ပြီးတော့ပုံစံလေးထည့်နေရတာကျွန်တော်လည်းအမှန်တည်းဝင်ခံရလို့ရှိရင်ဆက်ပြီးတော့အမှန်တွေ့စမှာကျွန်တော်ဘဝမှာကိုတီဟာဆိုတဲ့လူကတော်တော်ကြီးကိုတမ်းမှာအချိန်ပေးနိုင်တဲ့လူကြီးချင်ဆက်ပြီးစကားထင်တယ်ဟုတ်ကဲ့ကျွန်တော်လည်းနားထောင်ချင်တယ်စပယ်တို့ကအမေတစ်ခုတမီးတစ်ခုပါဒီမျိုးပြောင်းလာတာလဲအမေဆန္ဒမပါပါဘူးကိုလူဝင်စားမန်းတိလိုက်ရတဲ့ချိန်ကစပြီးတလူးလူးတလိမ့်လိမ့်နဲ့ဒီမြိုင်တိလာကိုလာကျင်နေခဲ့တာလေစပယ်ကိုလူဝင်စားလို့ဘယ်သူကပြောရလဲစပယ်ရောဘယ်လိုသိရလဲကျွန်တော်စပယ်ကိုမယုံလို့ပြောတာမဟုတ်ဘူးနော်ဒီဘဝကိုမှတ်မိတယ်ဇာတိတရညံချောင်းလို့အွန်တပါပြောပြခဲ့ပြီမခဲ့တဲ့အိမ်မတူရလဲဘဝတစ်ခုနဲ့တစ်ခုရဲ့ဆက်ဆက်ပြီးကြီးပဲစာစာတော်တော်ကိုကုတ်ကိုစပယ်လို့တော့မထင်တော့ဘူးနဲ့ကိုတီဟာကိုရှိရဲတန်းတားနေနေတာဆက်စရာရောကောင်းနေလာတယ်စပယ်ရကြည့်ပဲလိုက်လိုက်ခေါ်တယ်အဲ့လိုလည်းမဟုတ်ပါဘူးကိုတီဟာကိုပြောပြမယ်ပြီးရင်လိုက်ပြမယ်အရာအလုံးတွေ့ပြီးွားပြီဆိုတော့ကတိရလက်ခံပါပါဆောင်းရတယ်ကျွန်တော်မယုံနိုင်ဘူးဖြစ်နေဟိုပြောရတော့အားနာပါတယ်ဒါမှလည်းကျွန်တော်ကိုရတာသိစေစပယ်ဒီမျိုးစားရောက်တော့မျိုးအနှံ့ချောက်ကြည့်ရတာတနေရာရောက်တော့ရှေ့ကိုဘလို့မဆက်လာလို့အဲ့ဒီအိမ်ရှိအယောက်မှာစိတ်ထဲမှာတမျိုးကြီးခံစားနေရတယ်။နောက်ဆုံးတော့ရေးရေးဆုံးဖြတ်ပြီးဝင်ခဲ့လိုက်တယ်။အိမ်ထဲမှာဘသူရှိရှိမရှိရှိပါချောက်စိတ်မှမရှိဘဲနဲ့လာခဲ့မိတာပကြီးကားလေးကိုတွေ့တာနဲ့ရှင်နဲ့မှလှက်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 ဖြစ်ရတယ်ခဏခဏမခဲတဲ့အိမ်မက်ထရဲ့ပကြီးကားလေးဖြစ်နေတယ်
ကျမအရင်အံ့ဩသွားတယ်မြင်ချင်းတိလိုက်တာဒါကျမရဲ့အရှင်ဘဝအဖေတက်ပြန်လာဘောဟောင်းမှတမီးလေဝတ်တာဘဝအဖြစ်တွေကိုစသီးမွေးရင်ထမတပြင်းနေရတယ်စိတ်ကိုဘလို့မှမထိန်နိုင်တော့ဘူးလေဝင်တွေ့လိုက်တာပတော်တော်ကြီးခင်ဆန်းရုံပါကျမကိုမြင်နေချင်းတစီတရေတကောင်မြင်လိုက်တယ်မင်းကျမရိုးရိုးသားသားရှင်းပြခဲ့ပါကျမစပယ်ပါတော်တော်ကြီးခမတောင်းမင်းနဲ့ဝင်လာမိတာတောင်းမှပါလေနော်စပယ်ရလေလူဝင်စားဖြစ်နေလူပြေကိုပြန်ပြီးရောက်လာတာပါလုံးဝမရှင်းနိုင်တဲ့အရာကိုမမျိုးသိနိုင်တော့ပဲအရင်သိချင်မြင်ချင်တာခွင့်တောင်းကြည့်မိတယ်ကျမကိုတီဟာရဲ့ပကြီးကောင်ကြီးခွင့်ရမှာရှင်飞去你这里了记得吧这么三大皮给呀吧嘞ကိုတီဟာပုံမျိုးပကြီးကောက်တွေ့တွေ့ချင်းနှုတ်ကဘလို့မှထိုင်လို့မရဘူးချင်းချင်းထိုးခဲ့မိတယ်ကိုတီဟာပြောပြတာရောရှင်ရဲ့လိုက်ကျွန်တော်ပကြီးဆရာကြီးစီကိုတွားကြည့်ချင်တယ်
Kenle. Pia? Kenle lo yu. Kunu bi ba Kenle. Kenle to mu bi ba. Mho da ba bae. Ho chano wa apa pyo de lo Kenle le mho ba wo. Sa be mien mien chin ko ti ha lo ta kho mi de lo myo ba. Ko ti ha ကိုယ်စော်လင်းထရကိုတီဟာနဲ့ချွတ်ဆွတူနေတာဆိုတော့အဘသခင်လေးလိုနေနေရပါကျွန်တော်ကတော့အရန်အံ့ဩနေပြီဗျာဆဘေးစိတ်တွေလှုပ်ရှားလာတဲ့ချိန်တိုင်းဒီအိမ်လေးကိုရောက်ရောက်လာတတ်တာဆုံးမြတ်မဘဝဆွဲခဲ့တဲ့လောကနိဗ္ဗာန်ပကြီးကားလေးကြည့်နေတော့မှစိတ်တွေငြိမ်သက်လာတာအဲ့လိုကြည့်နေရင်လည်းကိုတီဟာနာမည်ကိုခေါ်နေမိတယ်ဟုတ်ပါတယ်တကယ်လေးတမိကြီးကတကယ်လေးကျင်းဟာတော့အစ်စ်ပါတကယ်လေးတော့ဟိုကြောက်ကူကြီးလဲမတော်ကြရတော့ဘူးတော့မတော်ကြရတော့ဘူးတော့ဟုတ်ကဲ့ပါပါဆက်ပြေးလေးကိုတီဟာနာမည်ခေါ်တဲ့ချိန်တိုင်းကိုတီဟာနဲ့အနည်းဆုံးနေရာမှာနေရတယ်လို့မျိုးခန်းစားခဲ့ရတာဘဝဟောင်းပြန်မမြင်နိုင်တော့ပါပဲတကယ်တော့ကိုစုံလင်းထိုက်ရအရင်ဘဝကိုတီဟာအစ်မမှာတယောက်နဲ့တယောက်မမြင်မတွေ့ခင်ရတော့ဒီလှုပ်ခတ်မှုရကျွန်တော်လက်ခံခြင်းပဲမဲ့အခုလိုနည်းနည်းကပ်ကပ်တွေ့နေရတော့ခေါ်ဆံအောင်ကျွန်တော်တိတ်ပြီးလက်မခံခြင်းတော့ဗျာဟုတ်ကျွန်တော်ထင်တာကျွန်တော်ခံစားရတာကိုပြောတာနော်ဟိုစပယ်ခံစားမှုကိုကျွန်တော်ဥပ္ပိကပြုတာမဟုတ်ပါဘူးအခုနေတာဆိုင်အိမ်ကတော်တော်ကြီးခင်ဆန်းယုံနေမမေကြီးတို့တာကိုစော်လင်းထက်တွေ့ရင်အရန်အံ့ဩနေမှာကျွန်တော်အမြင်အံ့ဩသွားမှာဟဲ့လားမမေကြီးကတားစိတ်နဲ့စိတ်တစားဖြစ်နေတယ်ဆိုပေမဲ့တိတ်ဆူဆူဝါးရီရောမဟုတ်ပါဘူးတားရဲ့ပုံတို့ပကြီးကောက်ကြည့်လိုက်ပြင်ထိုင်နေကြနေရာလေးမှာပြန်ထိုင်လိုက်နေသူစိတ်ထဲမှာတော့မျောနေမျောနေမှာပေါ့တိတ်ပြင်းထန်တဲ့စိတ်တွေကကြောက်ဖို့ကောင်းတယ်နော်အဆွဲလန်းကြည့်လို့ရုပ်မြင်တာလည်းဖြစ်နေတာပဲလေစပယ်လေအဆွဲလန်းအရန်ကြည့်တဲ့အတွက်ကျွန်တော်တွေ့ရတဲ့အခါမှာကိုတီးရနဲ့မှားသွားနိုင်တာပေါ့ကိုစော်လေးထိုင်လည်းမခံနိုင်သေးလို့ပါဒီနေ့ဘာနေလဲဒီလားอ๋อ2022လေဟုတ်တယ်ဘာဖြစ်လို့လဲကိုစော်လင်းထိုက်ခေါ်တာစကြတာခရစ်မတ်ညဆိုအမေခရစ်မတ်ညကြရင်စပယ်ကိုတီဟာကိုခေါ်လိုက်မယ်သိရှင်နေတဲ့အဖြစ်တခုသိရမှာပါအမေခရစ်မတ်ညကြရင်သိရှင်နေတဲ့အဖြစ်တခုသိရမှာပါကိုသမီးမလို့ထားပြရစုတော်လို့မမဆက်ဆက်ဆက်ဟာတယ်လို့စုတော်မယ Yeah.
Kutiha. ตอนนี้เราเจอหน้าป่าจะน้อเจอหน้าเราไม่ได้หรอกใช่ไหมพูดเลยไอ้ขอดังเจ้าดีมือเลยดูดูการงานเนี่ยจริงๆเสียใจจริงๆเสียอาจจะอารมณ์รักแค่ไหนก็ได้ดูดังเงาของจันทร์ นี่น้องเป็นยังไงอ๋อกระทรวงเดียวกูแต่พาไปขอดูเนี่ยยังไม่อยู่ขอดูหรอกอ๋อน้าว่าเนาะขอดูว่าเรากูเดียวกูเดียวเนี่ยแต่ก็ขอหนีเดียวไอ้เราเนี่ยยุ่งเหรอครับกูจะมาฉันบอกว่าป้องกันให้ที่ดี ที่บ้านมากูเนี่ยจะป้องกันให้ดี